အင်္ဂလိပ်16လုံးနေဝင်မြင့်အင်္ဂလိပ်နှစ်ရွာကိုလွန်ပြီးမှစိုက်ကတ်သောဖီကရုတင်မောကနေ့ကင်တစ်ချက်နှစ်ချက်လောက်မှစိုက်တတ်သည်ဒဲပူပူကိုချင်းမျက်စိမြုပ်အောင်ရုံးတက်ပြီးမှကဘာထိတ်ကူရောက်ရသည်ကဘာထိတ်မှာပါမှမရှိအဝေးကသစ်စိမ်ညွညွရွာကိုလှမ်းနေုံသာရွာဘက်ကိုတင်မောကြုံဆောင်ပို့တတ်သောပဲ့ထောင်ကလေးတွေရှိတတ်တော်လဲတင်မောဆင်းရွာခရီးသည်တွေကမစည်းရာများပါသည်သူတို့ကဖြစ်နိုင်ချေများသည်ကိုငွေကြေးဖြင့်လဲလှယ်ယူကြသူတွေမဟုတ်ပါလာသည်များအထုပ်ခေါင်းမော်သုံးလေးဆင့်တင်ပြီးတချို့ကကြေးခွင်ပြီးတချို့ကလက်မချင်းပြီးပစ္စည်းနည်းသူကများသူကိုကူမည်ဤသို့အားဖြင့်ရွာဘက်ကိုရှောက်ကြမည်တင်မောစိတ်နှင့်ရွာကအမြင်နီးတော်လဲခရီးဝေးသည့်တောင်းဆိုသလိုဖြစ်နေသည်ရွာကိုနောက်ထပ်သွားနိုင်သည့်ချိန်မှာလဲချမ်းဖြစ်၏တင်မောစိတ်နားကရွာမှာလဲချမ်းငှားနိုင်သည်သို့တော်လဲချမ်းငှားရမည့်ရွာတွင်ဝင်ဖို့ကလည်းမနည်းလားဝေး၏ကလေးလဲငါမလားကလေးတယောက်ကလာမေးလိမ့်မည်ငါမည်ဆိုလျင်သူကိုမဟုတ်ဘူး50တရာပေးရမည်ကလေးကရွာဘက်ကိုပြေးမည်လဲခွန်တစည်းဖြင့်သူပါလိုက်လာမည်ထိုကားသူအတွက်ဝန်ဆောင်ကပေးရမည်လဲသမားကလည်း300မှလူနှင်းပစ္စည်းကိုကြည့်၍500 600တောင်းနိုင်သည်ကျွန်တော်ကတော့900တည်တာဒဲပူပူတစ်ပင်မဲ့လမ်းကိုတနာရီခွဲလောက်ကျွန်တော်မလျှောက်နိုင်ကိုယ်တိုင်တော်သားဖြစ်သည့်ကျွန်တော်မှာမျိုးပြအပွေးတက်နေပြီ။တမတ်တိုင်စားလောက်ကိုဘတ်ကစောင့်စီတတ်သောတိမ်ဖြင်းဖြင်းခြေထောက်တွေကအကျင့်ပါနေပြီ။ဤသို့အားဖြင့်လဲသမားကိုကြောင်းမောင်နဲ့ကျွန်တော်လဲပေါ်မှာမိတ်ဆွေဖြစ်ခွင့်ရပြီ။တခြားစီပွားရေးမလုပ်သေးလေ။မလုပ်လိမ့်မလဲ။သူ့ဖြေကိုကျွန်တော်သဘောကျသည်။မလုပ်လိမ့်မလဲ။ဒီစကားစုထဲမှာအတိတ်ဘယ်ရင်းများကြီးပါသည်။လဲကားကထမင်းစားဖို့လောက်သည်ဆိုသည့်သဘောပါသည်။တခြားစီပွားရေးမလုပ်တတ်ပါဘူးဗျာဆိုသည်သဘောလဲပါသည်ဒါအလုံးမဟုတ်ဘူးလားဗျတခြားအလုံးလုတ်เสียလို့သေးလို့လားဆိုသည်ငေါတူးတန်ကလေးလဲပါလောက်သည်လဲကနေ့တိုင်းလက်ရသလားဘာလွတ်လိမ့်မလို့နေ့တိုင်းလက်ရလားနေ့တိုင်းလက်ရသည်ဟုဆိုရလားသူ့ဖြေဘုံကဒုံတိနိုင်သောညာမျက်နှာကပြုံးနေသည်လဲကကမှုကကျင်းတွေကိုယုံနေသည်နေကတော့ပူချစ်ချစ်အနိုင်ပိုင်းမှာတော့မျက်ရည်တင်တင်ကိုမြင်နေရသည်ကျဆူပင်တော်ကြာကလဲလန်းကကန့်သက်မှုအချင်းအချက်ထဲညက်နေသည်ကိုเจ้าမောင်ကကျွန်တော်သွားမိရွာကအပြန်ထမ်းလက်လိုက်ရမည်တိုက်ရမည်ဟုပြောသည်ဘဲမော်တိုင်းဆိုသည်ကနှစ်ထပ်အိမ်တစ်မျိုးဖြစ်သည်နွားစာရီအပေါ်ဆင့်မှထားကနွားလွတ်အောင်ပြင်ဆောက်ထားတော့အောက်မှနွားထားနိုင်သည်နွားစာရှားပါသည့်အရက်ရေဝင်သည့်အရက်ဆိုတော့တစ်နှစ်တာရတဲ့အကိုင်တွေကထွက်သည့်ဘဲမော်ယူဘဲမော်ခွန်ပြောင်းယူစသဖြင့်ဆုထားရသည်လူစားကရှာလို့ရတော့ညာကျွဲစာနွားစာကမရနိုင်အိမ်အတွက်ရောဘဲမော်တိုင်းအတွက်ပါဆိုရင်တေဝါထက်လက်လက်ခမသက်တာမှတွေပြောနေသည်တော်တော်ကုန်ပါပဲဗျရောဆရာလေးနဲ့ဘဲကလိမ့်မတော့ကျွန်တော်စိတ်ကတွက်ထားသည့်ငွေကြီးပမာဏကိုသူမသိပဲဘဲကလိမ့်မတော့ဆိုနေသည်တနည်းအားဖြင့်ရှော့တွက်ရန်ကောဆိုသည့်သဘောကျွန်တော်ပြုံးတော့သူကလည်းပြုံးလိမ့်ဤခမရသဘောပေါက်သားပဲဆိုသည့်အပြုံးဒီလိုနဲ့ကျက်စုတော်ကြာကလဲလန်းသည်မြင်ကွင်းကျယ်ထဲရောက်လာသည်ဗာဂျီးနီးယားဆေးခင်းများပွားရောင်ရောင်ဆေးရွက်ဆေးများပေါ်မှာဖုံတွေတင်းနေသည်ဆေးခင်းတွေကလည်းတမျောတခေါ်ပါပဲလဲကမြေဖက်ကိုဆင်းသည့်ချောင်းဆောက်မြောင်းဆောက်တွေကိုကြော်သည်နှိမ်လိုက်မြင်လိုက်ရွာဝင်ငယ်နီးမှာဘသူအိမ်သွားမှလဲလို့မေးသည်ရွာမြောက်ဖက်ကကြီးတော်ငွေကြီးတို့အိမ်ဒီလားဘယ်လွဲလိမ့်မရောဟန်တော့ကြသည်ကျွန်တော်ရွာမြောက်တာလေး၅နှစ်တော့ရှိလိမ့်မည်မနေ့ကကြီးတော်တို့အင်္ဂလိပ်ပါဝင်ရွာတဲ့မြည်ရီဝင်သည်ဆို၏ရေကနှစ်ဆင်ဝင်တာတော့မဟုတ်မြည်ရီတော်တော်ကလေးကြီးမှဝင်တတ်ခြင်းဖြစ်သည်ရွာကမြည်ရီဝင်တော့ဒုက္ခရောက်ကြတော့လဲမြည်ရီကိုမျောကြရမည်မြည်ရီဝင်မှရာတဲ့အကိုင်းနဲ့မြင်းနုသစ်ကြံသည်တမဘာဝကပေးသည့်နှုံးတင်မြင်းနုကအဖိုးတန်သည်ဒုက္ခနဲ့ရင်ရသည့်ဒုက္ခလဲကကြီးတော်တို့ဝိုင်းတိုက်ကလေးရှိမှကြွိကနေရက်သည်ကျွန်တော်တို့လဲဘော်ကစင်ကဝင်းစီစလေကလေးတွေခြာရင်ကွင်းပြန့်ဘဲတလင်းကိုဖြတ်သည်ဘဲတလင်းထဲမှာပဲယူတွေအပြန့်ကျဲကျဲဖြန့်ထားသည်ဘေးမှာတော့မြေဘဲတော်ပုံကလေးကျွန်တော်ထန်းလက်တစိမ့်မြက်ကိုငုံလိုက်ပြီးအတန်ပေးတော့မှကြီးတော်ကငောက်ခနေထထိုင်သည်ဟုတ်တော့မပြောမဆိုတော့ဖားနေလားတော့ဖြီကရို့လားမော်တော်ကြုံလားမော်တော်ကြုံဆိုတာကဖောင်ဆွဲတစ်မော်တော်အကြုံကိုပြောခြင်းဖြစ်သည်ကြီးတော်ဤသမီးတွေရတော့မရှိပုံမကြီးအတင်းသွားကြသည်ဆို၏အင်္ဂလိပ်ထဲမှာဘယ်သူမှမရှိကြီးတော်နှင့်ကျွန်တော်သာရှိသည်အိန္ဒိယန်တွေကဟောင်းမြင်းလွန်နေပြီအရှိတ်ထရန်ကနွားတဝင်စာလောက်ကိုပွင့်လျက်ချက်ခိုးမိုင်းတွေတဲထနေသည်နောက်ဖေးဘက်ကမိခိုးငွေကလေးတက်နေတာမြင်ရသည်
ချီညစ်တဲ့တောက်ရီဦးရေကကြီးကိုခတ်တောက်တော့ကြီးတော်ကအာနာဟန်တူ၏ကုနီနှစ်ပွဲကြတော့မှဥဝေရမယ်လို့စကားဖာသည်အောက်ထက်ကပန်းမှာတော့တောက်ရီတန်ဘူးဟောင်းများချိတ်ထားတာပလုံစီနေ၏ပိုးသက်စီတွေဖြစ်လိမ့်မည်ဒီနေ့ပဲရတာပဲစက်တော်ကမဥလာဘူးငါတို့ရဲ့မျိုးစေးကြီးမိထားပြီရောင်းတော့ဈေးထိုးကြလို့ဒီနေ့မဟန်ဘူးခွက်ခွက်ကိုလန်ကြောကျွန်တော်ကဘာလာသီးမုတ်တွေချကြွေးသည်ကြီးတော်ကဒီတော့မှလွန်လွန်လွန်ဆိုကငိုလေသည်ကြီးတော်ကပပလျားလျားကလေးဖြစ်သည်ဇလုံးကလေးကဓမ္မသီးလောက်ရှိကမျက်နှာကလေးကဥရှိသီးလောက်ကလေးရှိသည်ကုပစ်ကြီးဘာမှငုတ်တုတ်ကလေးထိုင်ရင်ရှေးဟောင်းနောက်မြစ်တွေပြောတော့သည်အိမ်ကပန်းပြားမှာမြေပြာတွေရှိသည်တမက်ဖြစ်သူရေးထားပုံရ၏ဖျားပွဲရက်စက်တွန်ပြူရက်ထက်လက်တိုက်သည့်ရက်ဘက်ထရီအိုးဝယ်သည့်ရက်ဆွဲများဖြစ်သည်ကြီးတော်ကအိမ်ဝအေးကနေကြီးပေါ်ပြက်လဲလိုက်တန်ကြတော့အာနာသွားဟန်တူ၏ဖုံတွေမဟုတ်လားငါတို့ရဲ့နေပါဦးခင်မတို့လာပါလိမ့်မယ်ဒီနေ့အိမ်ပြင်မှာစက်တော်စည်းကလေးမာမလာစောင့်နေတာဒီနေ့အိမ်ပြင်မှာဆိုတော့လေစက်တော်စည်းကောင်းပါပါလို့စကားခံထားတော့မပြင်းဖြစ်တော့မှသိကြနေသည်ကျွန်တော်ကဘာမှပြောမနေတော့ပဲအေးကရင်ဘော်ကလူလဲထားကဝိုင်းနေလျှောက်လာခဲ့သည်ဝိုင်းကလေးကမကျေပါဖို့ထားသည့်ကုန်းမြင့်ကလေးပေါ်မှာဘဲမော်တိုင်းရှိသည်ငွားနှကောင်ကဇကျင်းကိုနှုတ်တီးနှင်ပွတ်နေသည်ပဲပြန်တလင်းရှိကကြီးတော်မှာကြီးတော်အင်္ဂလီကဟောင်းနှွန်းနှွန်းနေတာသတိထားမိသည်ထက်လက်တစိမိတ်ပေါ်ကမြင်ရတော့အိမ်အပေါ်ထက်မှာဘဲဥပုံစပွဲဟောင်းတစ်လုံးအစွန်းထွက်နေသည်ရှေးကချမ်းသာခဲ့ဘူးကြောင့်ဂုံကြီးပြစပွဲကလေးအယောင်တင်စီမရှိတော့တစ်သား၆ယောက်မှာဖုန်ချိုးတွေတက်နေသည်အခုတော့လေဒီစပွဲကလေးအတွက်မအံ့မဆက်နေရတခုကိုရောက်နေရသလိုကြီးတော်တို့ကခုံမင်းကြီးမျိုးတွေတိတ်ချမ်းသာတာအမေတို့ပြောတာတော့မြို့ကိုခုံမင်းကြီးကမြင်းနဲ့ယုံတက်တာတဲ့နှုတ်ခမ်းမွေကြီးနဲ့မျက်နှာထတင်းတင်းကြီးနဲ့ဆိုတော့သူမြင်းကြီးစီလာတာမြင်ရင်ပုံနေကြရတဲ့ကြီးတော်မကြာခဏပြောပြတတ်သောစကားဖြစ်သည်ဒီစပွဲကလေးကခုံမင်းကြီးဘဝတစိတ်တည်းသားနှင့်ပတ်သက်နေသည်လားလက်ရကဥရောပဆန်သည်ကနုတ်ကွေးတွေတနုပေါက်တွေမပါသည့်လက်ရဖြစ်သည်ကျွန်တော်တို့ရွာကလေးထေကဖုံးချောင်းထဲမှာပြိတိကဲတိုက်ဟောင်းတိုက်ရှိသည်အတွင်းမှာဟာလာဟင်းလဲတချမ်းကမိလောင်ထားသည်ဒါကလည်းပြီးသူကဟန်ကဥရောပဟန်ဖြစ်သည်ကဘာလုံးပေါ်ချူးနှစ်ကောင်မတ်တက်ရက်နေပုံလေးပါသည်ခုံမင်းကြီးဥတာဖန်ခုံမင်းကြီးကတော့ဒေါ်စိညက်ကောင်းမှုကျွန်တော်ကအိမ်ကိုတစ်ဖက်ပတ်ကြည့်သည်ထလမိုးမိဖို့ကြောင့်ကလေးကအိမ်နှင်တွဲထားသည်မိဖို့ကထွက်လျင်ကြီးတော်အိတ်သည်ကရင်ကလေးနားရောက်သည်ဒီကမှအိမ်အပြင်ကိုထလက်တစ်စက်မိတ်ကငုံထွက်နိုင်သည်ဘေးကတသားခုံကလေးမှာကက်ဆက်ဟောင်းတစ်လုံးရှိ၏ကဆက်ခွေအိမ်အဖုံးကွာနေသည်ဘက်ထရီဥဟောင်းနှလုံးရှိသည်စားမောက်ကလေးနှလုံးခေါင်းရင်ထရံမှာတော့မဟာမုနိဘုံတော်ကိုနီးပြကြီးများသုံးကညက်ထားသည်ပြိဘောကမရှိစပွဲကြီးကလည်းတာဝန်တော်တော်များများယူထားရသည်ဒီဘောမှာပဲထမင်းစားကြသည်ဒီဘောမှာပဲဟင်းသည်ဟင်းရွက်လေးကြချွတ်ကြဒီဘောမှာပဲဧည့်သည်ကိုဧည့်ခမ်းသည်စပွဲကြီးဘောမှာဓာတ်ဘူးဟောင်းတစ်လုံးရှိသည်ငါတစ်တာဘူးခွန်ဆစ်လေးခွက်ရှိသည်ဂတ်စ်မီချေဟောင်းတစ်လုံးရှိသည်ညပေပေလက်တော့ဘွားတစ်ချဲရှိသည်စီ66လက်ဖက်အစ်ကလေးတည်းရှိသည်ယနေ့ကြံခွက်တွေကတော့အချိုပကံဟောင်းခိုင်းကျူးတွေစပွဲကြီးနဲ့တွဲရက်ကခုံနှန်းရှိကြီးတလုံးဖြစ်၏ညာဘက်လက်တင်ပေါ်မှာပစိုးစုပ်တစ်ထဲရှိနေတာကနေခင်းနေ့လယ်နေခင်းအိတ်လျင်ခေါင်းခုစရာဖြစ်သည်ရွာရဲ့မီလန်တော့ကြီးတော်မှာနေစရာမရှိဘူးမိရဲ့မိရဲ့ဆိုတော့ဟဲ့ဘယ်မတော့မိတော့လဲမရဘူးရွာထဲမှာလည်းပဲသိမ့်ကြီးဆိုတော့လူကရွာထဲဘယ်သူမှမရှိသလောက်ပဲဖြစ်ချင်တော့သမီးတွေကလည်းခရမ်းကျင်ဆွသွားနေကြတာကြီးတော်တရားထဲရဲ့ကြီးတော်ကအေးကတဲ့ကြီးပေါ်ဒုကလေးနှလုံးထောင်ရင်ကျွန်တော်ကြားအောင်ပြောနေခြင်းဖြစ်သည်ထိုနေ့ကအเจ้าကိုကျွန်တော်ကရင်တုံပန်းတုံပြော့ပြနေသေးသည်နွားတွေပဲတွားဖြုတ်ပေးရမှာလားရှိသမျှပစ္စည်းကလေးထုတ်ရတင်ရမှာလားကိုလိုယုံကြည်ရမှာလားရွာထဲမှာလောင်စာတွေကြီးရွာအင်္ဂလေးတွေကလည်းကြွရွာနေကြသည်အင်္ဂလေးတွေညနေနေတော့လဲရေရှားသည့်ရွာမိကိုမမြင်ရတော့လေလူတွေအော်ဟစ်ပြေးလွှားနေကြတာကြားနေရသည်ဒါနဲ့ကြီးတော်ဘယ်လိုလုပ်တယ်လဲကြီးတော်မှထင်းချောင်းလောက်ရှိတာဘာအတည်နိုင်ပြုတ်နိုင်မှာတော့ဒီတော့အင်္ဂလိပ်တွေပေးနေလိုက်တာပဲလောင်ရင်လည်းလောင်မစီတော့လို့ကျွန်တော်ကကြီးတော်ကနေနာသွားထိုင်နေကြီးတော်ရဲ့လက်ကလေးတွေကိုဆုပ်ချီပေးနေမိသည်ကြီးတော်ကအမွေးတောင်နှုတ်ထားသည့်ငုံမိန်ကလေးတစ်ကောင်နဲ့မင်းတူနေ၏ဒီအိမ်ဘာအရေးကြီးတယ်လဲပြေရောပေါ့လွတ်ရလွတ်ကြောင်းရှာရောပေါ်လို့ကျွန်တော်မပြောမိဒီအင်္ဂလိပ်ကိုပြစ်ပြီးဘယ်ကူမှသွားမှာမဟုတ်တာကျွန်တော်သိပါသည်ဒီအင်္ဂလိပ်ထဲမှာနှစ်ပေါင်းများစွာနေခဲ့သည်ကျွန်တော်မမီးသလောက်ဒီအင်္ဂလိပ်မှာပဲကြီးတော်ကြီးပြင်းခဲ့သည်
ကျွန်တော်တို့ငငယ်ကဒီမှာပဲနေခဲ့ရသည်မေတို့ကအဝင်းမြို့မှာကြီးတော်ကြီးနွားသုံးလေးကောင်ကိုကျွန်တော်ကြောင်းခဲ့ရသည်ကျွန်တော်နွားကြောင်းကပြန်လာလျင်ကြီးတော်ကတောထမင်းတောဟင်းကလေးတွေကျွေးနေကြထက်လက်တစက်မိတ်ကလေးရှိမှကဆင်အိုးကရေနှင်းမျက်နှာတည်ရသည်ရေချိုးရသည်ပကံခွက်ရောက်စေရသည်ခေါင်းရင်းကလေးကြီးပေါ်မှာဂျိုးဂျိုးကြွန်ကြွန်အေးရသည်အင်္ဂလိပ်ကဘယ်နှစ်ပင်ဘယ်နှခန်းရေလို့ပြောဖို့ခက်သည်လေးတောင်လဲပါသည်အလုံးလဲပါသည်ကြီးတော်ကအင်္ဂလိပ်ကိုတန်ရောစင်ကြီးသည်ကျွန်တော်အဖိုးဒီအင်္ဂလိပ်မှာစုံသည်အဖားဒီလဲဒီမှာပဲစုံသည်ကြီးတော်ဤခင်မွန်ဖိုးညွန်လဲဒီမှာပဲစုံသည်ကြီးတော်ကရောဒီအင်္ဂလိပ်ကလွဲလျင်တခြားနေရာမဖြစ်နိုင်ကြီးတော်ဘယ်ကူမှမသွားတော့ဘူးပေါ့ဒီအင်္ဂလိပ်ထဲမှာပဲနေတော့မှာပေါ့ကျွန်တော်ကမေးတော့ဘာမှမဖြေပါငြိမ်သက်သွားသည်ပြုစပြင်းနောက်အင်္ဂလိပ်တွေဝရုံတုံကအေးကတဲ့တလုံးပေါ်မှာငုံတကောင်လိုငြိမ်သက်နေစေတတော်ကြီးကြတော့မှကျွန်တော်လက်တွေကိုဆန်းရင်ပြောသည်ကြီးတော်ဟာဘယ်သွားလို့ရမှာလဲကြီးတော်အသက်က80ကျော်ပြီအသက်80မှာမင်းပါကြီးနဲ့အိမ်နောက်အသက်20မှာမင်းပါကြီးနဲ့အိမ်နောက်ကြတာ20ကျော်မှာတမီးကလေးနှစ်ယောက်မွေးတယ်ဒီနောက်တော့ဒီအင်္ဂလိပ်ထဲမှာပဲကြီးတော်နေရတော့တယ်ဒီနောက်တော့ဆိုသည့်စကားကိုကျွန်တော်သိပါသည်မျက်စိကဲကလေးကလို့ဆိုချင်တာဖြစ်သည်မျက်စိကဲကလေးကဒီအင်္ဂလိပ်ထဲမှာပဲကြီးတော်လိုအပ်စွာနေရတော့သည်အင်္ဂရောတစ်ချောင်းကျိုးတစ်ချောင်းလဲဝါတစ်ချောင်းကျိုးတစ်ချောင်းလဲတာကလွယ်လို့အပြင်းမခံခဲ့တကယ်တော့အင်္ဂလိပ်ကိုသူကမြင်ရတော့လေအင်္ဂလိပ်ကသူ့ကိုမမြင်ခြင်းဖြစ်သည်ဟုထူးဆန်းသောစကားကိုဆိုတတ်သေးသည်လဲသမားကိုကြောင်းမောင်းအိမ်မိုးဖို့ထလက်တွေဝယ်နေရောမည်ခုံမင်းကြီးအမျိုးဆိုသူကြီးတော်၏အင်္ဂလိပ်ကတော့ကျေမြင်လာမြင်ထန့်လက်တွေဆွေးလှပြီ။နေဝင်းမြင့်